ေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွီဓမ္မယုံကြီးဘော်တွင်30ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမတရားရှာနီးတရားတော်ဘုရားရောက်လာတယ်လို့ဆိုတာမိထုပ်ပါပုထမကကိုယ်မိထုပ်ကြပါလို့ပြောလိုက်နော်ဘုရားနာကိုကိုယ်မိထုပ်ကြခါကြရယ်ဘုရားရေပရိသေရနေတဲ့အချိန်မှစပြီးဒီကလာဘယ်ဘာမှကိုသွားနေရဲဆိုတာသူ့ထက်ချက်ချက်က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 ဘယ်ဘာမှကိုသွားနေရဲလမ်းလို့ပြောလို့ရှိရင်မိစ္ဆာလမ်းလိုက်လို့ရှိရင်ဘယ်တော့မှပြောလို့ဖုံးမှာမဟုတ်ဘူး။တမန်မတ်ကမမ်းကိုလိုက်ကြလို့ရှိရင်ဘယ်လိုလဲ။အားလုံးကအရမ်းမလို့မတရားရောက်ပါလိမ့်မယ်ဆိုတာသတိထားကြပါ။ဒါကြောင့်ဒီကိစ္စမှာလာကြတယ်အရမ်းမလို့။ဘယ်ကျုံးမှာလာကြတယ်လို့မျိုးလို့ရှိရင်တစ်ခါတော့ဖုံးလို့ရချောက်ပါလို့ဘုရားမဆရာကြီးရှင်မတရားကောင်းလို့တရားနာလာမတရားကောင်းတဲ့မျိုးကိုဒီမျိုးတရားနာလာတယ်ဆိုတော့မတရားကောင်းလို့တရားနာလာတယ်လို့သင်္ကေတချက်အဲ့တော့မတရားဆိုတာဒီဓမ္မတွေသင်္ကေတကြည့်ပါတဲ့မတရားဆိုတဲ့ဥစ္စာဒီလမ်းခွဲလုံးမှာမတရားရှိဒီတိုင်းမှာကြာသာဝတိရှိခိုင်းနဲ့တောက်ဆက်သွားနေကြမှာရှင်ဖြစ်တရားဌာနမှာဘာဘယ်တော့မှမလုပ်ဘူးဆိုတာမှတ်ထားကြပါ။ဒါကြောင့်ဘုရားဓမ္မတွေကိုအထူးသလိုပဲသတိပေးပါရဲ။မတရားဌာနတော်ရင်ရှားကြပါ၊နီးနေကြပါ၊ကျိုးရကြပါဆိုတဲ့အစားကိုတိုက်ကြမှာ။မြတ်လို့ရှိရင်ဖြင့်ဝိပဿနာလုပ်ဖို့ဒကာဓမ္မတွေမတရားဓမ္မပြောရတဲ့ကဥပဒနာလို့မိစ္ဆာအောင်လုပ်တဲ့လို့မတရားဓမ္မပြောရလို့ဒီကသေးပြီးနောက်ဆက်ပြေပြောင်းမရှိပါဘူးဆိုတော့မှတ်ချက်ပါဒီကသေးပြီးနောက်ဆက်ပြေပြောင်းမရှိတဲ့အလုပ်ဒီဥပဒနာမဲ့ခံလုံးလို့ဆိုတော့သေးသေးချာချာမှတ်ချက်ပါအဲ့တော့သူတို့လည်းပြောကြတာကဘုရားရှင်ဗြဟ္မကြီးကဓမ္မကိုမှားတယ်ဘယ်လိုမှာပါလိမ့်မလို့ဒါသာဒုက္ခမာဓမာရခမာသစ္စာဝိသ္သာရိနာဟုဝတ္တယံဝံမာဂာနုသာရိဘုဂေမောဣသာရိညာရဒါသာဝိပဿနာအာထုတ်ကြဝိပဿနာအာထုတ်ကြပါလို့ဆိုတာသူတရတိုက်တွန်းတယ်လို့သူတရကြီးပြောတယ်ဘာတိုက်တွန်းပါလဲဝိပဿနာအာထုတ်ဖို့သူတရတိုက်တွန်းတယ်လို့မှတ်ချက်ကြမ်းဒီရောင်ရတာကဆင်းရဲပြောရပါလေ။ဒီဓမ္မကိုသွားနေကြတယ်ဆိုတဲ့ဥစ္စာကညှင်းလို့မလိုပါဘူး။ဒီနေ့တရားသုံးကံနဲ့နီးတယ်ဆိုတော့ညှင်းလို့လိုသေးလား။မလိုတော့ဒီရောင်ရတယ်။ခန္ဓာရတယ်ဒိုးလိုက်ခန္ဓာရတယ်ဒီလိုက်ဆိုတဲ့လို့ဟာနန်းတော့မစားတဲ့ပုဂ္ဂိုလ်တွေအလုပ်လို့မှတ်လိုက်ကြမယ်။ခန္ဓာရလိုက်တရားဓမ္မရောက်လိုက်ခန္ဓာရလိုက်တရားဓမ္မရောက်လိုက်ဤဝိရဇ္ဇလို့ဟူတဲ့ဒီလမ်းခေါ်မချတဲ့ပုဂ္ဂိုလ်ဤဖြစ်ရှင်ပဲဆိုတာလည်းသဘောကျကြ။ဘယ်လိုဖြစ်ရှင်မှာလမ်းခေါ်မချတဲ့ပုဂ္ဂိုလ်ဤဖြစ်ရှင်လို့သိသိချာချာမှတ်ကြပါနော်။ဒါနဲ့ဆိုရင်ဒီတော့ဒကာဓမ္မတွေဒီတော့ဒီလိုဆိုတဲ့ဒီကားလို့ဆိုရင်အလုံးစုံနဲ့ဆိုင်ရလို့ဆိုတာကိုရှင်းကြ။ဘယ်လိုဆိုတာတရားဆွဲလို့လဲအာရုံနဲ့ဆိုင်ရလို့လားအာရုံနဲ့ဆိုင်ရလို့ဆိုတော့ရှင်းထားပါတဲ့အဲ့ဒါကဓမ္မကိုမပေါ့မဆရှိဖို့ရမပေါ့မဆပဲနဲ့နေဖို့ရဘုရားကသတိပေးပါတယ်ဘယ်လိုသတိပေးရလဲလို့ဆိုတော့ရှင်းပြဥမာဒီဓမ္မတရားကဒီဓမ္မတရားကဝေဒနာပြင်းပန်းခံတာဖြစ်တယ်ဝေဒနာပြင်းပန်းခံတာဖြစ်လာတဲ့အခါကျတော့
င်္ဂါကြီးကဒီတောင်းတာမတည့်ရတော့ဘူးဒီမြာကြီးလည်းငားနေတယ်သိရင်မရှင်တယ်လို့ပုဂ္ဂိုလ်ကိုကိစ္စလည်းရှိပါတယ်အဲဒီတော့ဒီမှာရှင်တဲ့ခါကျတော့မသိမီရှိဖို့ကာလကကိုပြုထားတဲ့ကုသိုလ်အကုသိုလ်လိုက်မသိခင်မှာမြင်ရတာတွေရှိသေးတယ်ဆိုတော့မှတ်သမ်းမသိခင်ပါလားမသိခင်မြင်ရတယ်ဆိုရင်ရှိပါသေးတယ်မတော်ကြင်ကဒါရသမီးရှိပါလေအလိုက်ရင်းလိုက်နေတဲ့ပုဂ္ဂိုလ်များအတွက်ကသာသနာ့သမီးတန်းတို့စီတန်းကဒီကောင်ကလည်းမလုပ်ခဲ့ဘူးဆိုတော့ပုဂ္ဂိုလ်များကြားလာပြီဆိုတော့ဘယ်လိုဖြစ်တတ်ပါကြုံးဆိုတော့ဒီဘောကဘုံနဲ့မဆုတ်ခင်ပုဂ္ဂမောင်တို့ကိုထောင်းလို့ဘာရလန်းချီမြင်လို့ဘယ်ဓမ္မတွေကအမြင်ရရာယလံကြီးမြင်ရတယ်ဆိုတော့ဒေချာမှတ်ပါရာယလံကြီးမြင်ရတယ်ဆိုတော့ဒေချာမှတ်ပါဗာမြင်ကြရရာယလံကြီးမြင်ရတယ်ဆိုတော့ဒေချာမှတ်ရာယလံကြီးဆိုတော့ကဥက္ကမေဝิญဉ္စုံမှမြင်မြင်ရတာလားမချုပ်ခင်မြင်ရတာမချုပ်ခင်မြင်ရတယ်ဆိုတော့ဒေချာမှတ်ကြပါဘာမှလည်းဒီဥစ္စာကိုပြေဘူးများဆိုတော့မသိဘူးနော်ကိုယ်ဒီဘုရားကလည်းအဲ့ဒါကြောင့်ဒီနေရာမှာယနေ့ဆောစီစီဥပဒနာမပြရင်ဒီလောက်ကိုရှင်းပေးနေပါလေဒီကောဒါရုံကြီးရှိပါရမယ်ထင်ကုန်ဒီကရာဥပဒနာလို့ဒီလည်းမလုပ်ခဲ့တဲ့ပုဂ္ဂိုလ်ကြတော့ဘာဖြစ်လို့ရှင်းမဆုံးအမဆုံးနဲ့တောင်းလာနေတဲ့အချိန်မှာဘာဆိုဒီရတဲ့ဝိညာဉ်ကအစမောင်ရောက်လာတယ်ကိုထောင်းရောက်လာတယ်ဆိုကြပါသေးတယ်ဘယ်လိုရောက်လာတဲ့ခါကျတော့ရှင်းရှင်းဒီဘဝမှာလည်းနောက်ဆုံးတရားရမယ်ဆိုတော့ဆက်မသေးခင်မရဏဂမဆဲဆိုတဲ့စိတ်ကြီးပေါ်လာပါတယ်လို့မှတ်ချက်သမ်းဘာပေါ်လာမရဏဂမဆဲစိတ်ကြီးပေါ်လာတယ်လို့မှတ်ချက်သမ်းအဲ့ဒီဇောစိတ်ကြီးပေါ်လာတော့ဒီဇောစိတ်ဆိုတာကလည်းတရားဓမ္မလေအာယုန်နဲ့ကင်းရင်မဖြစ်ဘူးဆိုတော့မှတ်ထားပါဘုရားရှင်ရဲ့ဒီလိုပြောရမယ်ဘာသာရေးရဲ့စုပ်ကိုပြီးဒီကလာဘုရားမဟုတ်တာမှာပါတော့ဆင်းနေကြည့်တယ်လေမသိခင်မြင်ရတယ်သဘောကျပါမြင်ရတယ်ဘုရားကြီးကလည်းမသိခင်မြင်ရတယ်မယုံမမြင်ရဘူးလေသိသလားမသိလို့ရင်ကိုမြင်ရတယ်ဆိုတာသဘောပါကြအဲ့ဒါကဘုရားမတွေကအခုအဲ့ဒီသင်ကြလာတဲ့အခါကျတော့မကြေညာရတဲ့ချိန်ကြတော့သကုတ်တော်မှာလမ်းကိုသိမှုလည်းသိသိမှုလည်းပါသိပါတယ်ကိုယ်ပေါ်ရမှာလမ်းကိုသိချာသိပါတယ်နော်ကိုယ်ပေါ်ရမှာလမ်းကိုသိချာသိပြီဒီကကနေတော့ငါတော့ခင်ဗျာအမျိုးဆုံးနေခဲ့တယ်ဆိုအသေးသေးတော့သိရတော့မယ်ဆိုတော့ဆက်နေနေကြတယ်ဒီလိုလားဒီချိန်မှာမကြေဘူးအလုံးစုံရမယ်။ဒီမှာမျိုးကြီးနေကြတာမသေးခင်ကကြားရမသေးခင်ကကြားရတယ်ဆိုတော့အဲ့ဒီချိန်မှာဥပ္ပံတို့အလုံးစုံနုံတရရတတ်ကြတယ်နော်။နုံတရရတတ်ကြပါလေ။ဩော်ငါဒီတရားသမီးစီပွားရေးနဲ့ရှင်ကုန်ရဲ့။တရားသမီးစီပွားရေးနဲ့ရှင်ကုန်ရဲ့။ဘုရားရှင်ဘုရားကဲမဲ့ဒီမဲ့လည်းမရှိတော့ဘူး။ငါသွားမှလမ်းနဲ့ငါကိုယ်တော်မြင်နေတယ်သေးကြမှာတော့လားဆိုပြီးဓမ္မတွေကိုယ်ဥစ္စာဥရာပေါ်မှာနေရရှိကြတယ်။ဘာဖြစ်လို့နေရရှိကြပါလိမ့်ဓမ္မတွေ။ဘာသာရင်းမျိုးကိုဒီကတည်းကဓမ္မတွေသိချင်မှန်။ဘာသာရင်းမျိုးဒီချိန်မှာကျဲလဲကျမလူမျိုးတွေကောဥပမာငါးကြီးရှိသေးတယ်။မရှိတော့ဘူးဆိုတော့လို့အလုံးတော်ဓမ္မတွေသဘောပါဘူး။ဒါပေမဲ့မျိုးတွေကအမြင်မျိုးနဲ့နေတော့မကောင်းတဲ့ဝန်ကြီးကြီးမြင်ရပါလိမ့်မလဲမမေ့ထုတ်ကြလို့ကြည့်ရင်ဘုန်းကြီးတရားဓမ္မကြီးဘာမှသိမကြတဲ့သံဃာကောင်းတဲ့လုံးနဲ့ရှင်ကုန်ပဲလို့မှတ်လိုက်တယ်ဘာနဲ့ရှင်ကုန်ပဲသံဃာကောင်းတဲ့လုံးနဲ့ရှင်ကုန်ပဲရတယ်ကွယ်ကြည်စမ်းတဲ့ဓမ္မတော့မသိဘူးနဲ့ကိုယ်သွားမှနေရိုးကြီးတွေနေရင်းကြီးတွေတောင်းကြီးတွေဆောက်ကြီးတွေကြားကြီးတွေဘုန်းကြီးကြီးမြင်ရ
ရမရအဲ့ဒီအချိန်ကျမှကျမလူကြီးကျေရင်ကြီးရဲ့ရှားရဲ့သူ့ပါမှာဓာတိပြေမရှိတော့နော်ဓာတိပြေမရှိတော့အဲ့တော့ငါပြမှားရင်မှားတယ်ဒီဆိုပြီးနံတာကဘာဖြစ်ပါလဲနံတာကနော်ငါပြမှားရင်မှားတယ်လို့နံတာကနံတာကမှားတယ်ဒီနံတာဥစ္စာပြန်လို့ဖြစ်သေးတယ်ဘာသာဖြစ်တယ်ဆိုတာသိကြရ။ဩဃာကဓမ္မတို့။ဒါမျိုးမှာကြတဲ့တတ္တိယဥက္ကမံတို့အာရုံတွေကဓမ္မတွေကိုကျိုးမနေဘူး။ဒါကြောင့်ဘုန်းကြီးကရောင်းနေသိကြတာဓမ္မတွေ။ဒါမျိုးကိုကြရသည်။ဒီမှာတို့ကမသိချာမသေးပါဘူးနော်။ဒါကြောင့်ဒီဒီဝိုင်းနဲ့သင်္ကုန်ပြီးကြတာရောင်းနေဝိုင်းနဲ့ပဲ။အမျိုးဆုံးလို့ပဲဒီလိုတရားမှဆရာခင်ဗျားတို့နေကြည့်နေကြကြတယ်။ဘုရားရေဒီမှာကြားရခါကျမှပြင်းပြင်းချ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 င်းမလည်းမရှိတော့ဘူးဆိုတော့ချင်းအမှန်တမ်းနဲ့နားလို့ဘူးအဲ့ဒါကတရားတည်းတို့အခုချိန်ကပြင်းကြပါဆိုတာတရားတော်ကိုသိဖို့ကာလသတိပြလိုက်ပါလေဘယ်ချိန်ကပြင်းရမလဲအခုချိန်ကပြင်းကြပါဆိုတာဥပ္ပမေလို့ကိုထောင်းလို့သတိပေးရနော်အဲ့ဒီရှင်ပြီးလို့ရှိရင်လည်းဓမ္မဘယ်သူမှသွားရမှန်းချင်းမမြင်မင်းနဲ့မသေးဘူးတဲ့နော်။သွားရမှန်းကြီးရော။မမြင်ရတာမသေးဘူးဆိုတာလူတိုင်းကတိရစ္ဆာန်တိုင်းကဒီတိုင်းမသေးကြတာလည်းပဲဆိုတာကသဘောပါကြ။ဒါကဘုန်းကြီးတရားဓမ္မကဒီယခုအဲ့ဒီအချိန်နဲ့မရောက်သေးပါဘူး။ဒီတရားမှနေရာကမှမမြင်ဘူးပါသေးတယ်ဆိုရင်ဆုံးမလဲပါ။မလဲပါဘူး။မလဲပါဘူး။အဲ့တော့ဒီရှင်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 ရှိသေးတဲ့ချိန်မှာကျော်ဘုန်းကြီးကလာပြီးတော့ရှင်ပေးရှင်ပေးတာကိုခင်ဗျားတို့ကအပြင်ရှင်ခံရလို့ကြည့်ရင်လည်းခင်ဗျားတို့ရေးတာကောင်းပါလားရှင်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 မခံတော့ပါဘူးကြည့်ရတဲ့ဒိဋ္ဌိတွေကကြည့်ရတော့ဘုရားဆရာတားတဲ့သမီးတွေနဲ့ကြည့်ရတော့ရောင်းရတဲ့နဲ့ဆက်လို့ရှိရင်ဖြင့်ဘုန်းကြီးကကျောင်းကအဲ့ရတော့ကောင်းပေါ်မြေတွေကြည့်ကြပြီးငါဖြင့်ကိုကျူးကြီးနေခဲ့ပြီဆိုတော့ကောင်းနေရရှိသေးတယ်အဲ့တော့တရားနာကြတယ်တရားနာကြတယ်ဆိုတဲ့သဘောတွေကြလို့ရှိရင်ဖြင့်အပြည့်ပြင်းလို့နာကြတာလို့မှတ်လို့ရှင်းပါဘယ်ကျင်းကနာကြတာအပြည့်ပြင်းလို့နာကြတာဆိုတဲ့ခြေရှင်နဲ့သဘောကြဒါကြောင့်အပြည့်ပြင်းကြီးနေပြီးကိုပဲဘုန်းကြီးရှင်းလင်းပြီးကြလာပြတော့မေရာဓမ္မတွေကဒီစားဝင်ပြီးကြလာဩတို့တဲ့ဒီကောင်မှမယ်လို့ရှင်ရင်ဒီတရားကိုသိုးလိုက်ပြီလားဆိုတော့ပေါ်လာလိုက်မှာနော်ဒီကဒိဋ္ဌိရောင်းကြီးရဲ့အဖေကြီးကမသာဒိဋ္ဌိသိုးလိုက်ကြည့်လို့ဆောင်းနေရကြောက်ဆောက်ကိုပေါင်းနောင်းလို့ပေါင်းဆိုတော့ဥစ္စာဘာသက်ကိုကအော်လာမှန်ပါပါအမှန်တရားကြောက်ကြံပေါင်းနေပါဥစ္စာရင်တော့သဘောကျတယ်နောက်မှပြန်မယ်ဆိုလို့ရကြပါမှန်ပါပါအဲ့တော့ဘုန်းကြီးရာဓမ္မလေးအခုချိန်ကပြန်မအဲ့နဲ့ရှိမယ်နော်ဒီချိန်ကပြန်မအဲ့ဒါမရှိမယ်ဆိုတော့ဘောပါရ။ဒါချင်းဒီချိန်ကဆက်ပြီးကြတော့ဘုန်းကြီးတရားဓမ္မတွေ။ဟောပြမို့ရှင်တို့ရေးရတဲ့ကျန်တဲ့ချိန်ကိုဉာဏ်ပြန်မရဲဆိုတာကိုရက်ကြတိထားပါလို့သတိပေးရပါတယ်။ဉာဏ်ပြန်မဒေါမနာဉာဏ်ပြန်မဒေါမနာဉာဏ်ပြန်မဒေါမယ်ဆိုတာကိုဖြင့်သတိထားရပါ။ဒါဖြစ်လို့ဘုန်းကြီးငဲတဲ့ခံကြတဲ့ခန္ဓာကိုယ်ကဒဂရမကိုသင်္ခါကြည့်တာအတိတ်ကံကြောင့်လည်းဥစ္စာမောင်တက်စီနေရခြင်းနဲ့မလဲဘူးပေါ့ဗျာမှန်ပါဘူးပြုစုကံကံတွေမဖြတ်လို့လေဥပ္ပစေရာဥပ္ပတ္တရာကံတွေမဖြတ်လို့လေတကလေးရှင်းနေသေးတယ်ရှင်လည်းတော့ပါမှန်ပါဘူးအဲ့ဒါကိုကြည့်တာအတိတ်ကံနဲ့ခင်ဗျားတို့ကုံမှုကလားမကုံမှုကလားဆိုတော့ကိုယ်ကအပင်မြင်နေရတော့သိပါရလားမသိပါဘူးမသိတော့ယဉ်နေတာနဲ့ဆန္ဒမသိနိုင်ဘူးယနေ့ကနေ့ကနေ့ပြင်နေနေဆိုရယ်ဧကန်မဟုတ်လားဧကန်ပါဘူးအဲ့ဒီခေါင်းကနေပြီးအတိတ်ကံမှအတားထားပါအောင်လို့ဥပိ္ပစေရကဆိုရယ်ကြောက်ပြီးဖြတ်တဲ့ကံတွေကတော့ကိုယ်မှနောက်ဆုံးကပါလာတယ်မရှိပါဘူးလားအဲ့ဒီဥပိ္ပစေရကကံတွေကဖြတ်တော့ပြန်လို့ရှိရင်လေဘုန်းကြီးတရားဓမ္မကမအခုကောင်းကြီးမျက်မြင်သေးပေါ်ကြီးဆိုတာမဖြစ်နိုင်ဘူးဖြစ်နိုင်ပါဘူးအဲ့ဒီတော့ဒီလိုအားကိုအချိန်ဆွဲပြီးကြတာလည်းလုံနေကြမယ်ဆိုတော့ချင်းခင်ဗျားတို့လူမိုက်ထက်ပါကြတယ်မပါဘူးလားအဲ့ဒါကြောင့်
ဒီမိတ်ကဲနဲ့မပါရအောင်အသေးသေးနဲ့မသေးရဒကာဓမ္မတို့လုံးပြအောင်လုပ်ပါဆိုတာကိုသေလေးချင်းသာတိုက်တွန်းနေတယ်ဆိုတာဖြင့်သဘောကြည့်ပြီးသားဒီကာလဥက္ကမမကြောက်မရှိနဲ့ဒီလုပ်ကိုရမယ်လို့ဖြစ်သွားကြောင်းမရအရကျင်ရနိုင်မယ်ဆိုတာသုခက်ချက်ချပါဘယ်လိုဆုံးဖြတ်ချက်ချမရအရကျင်ရနိုင်မယ်ဆိုတာသုံးဖြတ်ချပါပြင်းကြီးကိုယ်တော်ဖြင့်ဆရာဘုန်းကြီးကပြောတာလိမ့်မယ်ပြင်းပြီးလို့ဖြင့်ပြောကြတယ်မြတ်ရာဓမ္မတွေကပြင်းမဲ့ရလို့ဒါဆင်းတဲ့လုံလာတို့ဝိရိယတို့တတိတို့ပညာတို့ ਨੇ ဒါကျုပ်ရရမယ်ဆိုတော့ဖြင့်ကိုယ်တော်ဝင်ရှိတယ်ဆိုတာကိုတော်ဝင်ရှိတာကိုတော်ဝင်ပြီဒီကလာအလုံးလုံးပါဆိုတာတရားမမှုရှိဖို့ကလာတိုက်တွန်းတာတပတ်ပါကြတောင်းနေတာဖြင့်ပြောကြပါဘူးဒီကကပညာတို့မှာရာမရေမောင်းမဥပဒနာစကြပါလိမ့်မယ်။တရားမင်းကြီး။ဘာကွဲကိုလိုက်လိုက်တဲ့အတွက်။ဘာကွဲကိုလိုက်လိုက်တဲ့အတွက်ဥက္ကမ။တရားနာရင်သုတေတိကြပြီ။တရားနာရင်သုတေတိကြပြီ။တရားနာရင်သတ္တဝါကြီး။သတ္တဝါဒီဒီကလာသုတေတိကြပြီ။ဒီနည်းအားဖြင့်တရားလူ့ပြပါပဲတရားကြံဖြစ်ရာလူပြမနေရလူပြလာတရားနာတရားနာရင်ဥပ္ပစေကကံကပုံသွားတဲ့အခါကျတော့ဥစ္စမောင်တရားဆင်းမှာကျော်လာတာပြီးတော့ဆက်ချင်းဒီနေရာမှာပဲတရားအဖြစ်ပြန်ဖြစ်အဲ့ဒါဒကာဓမ္မတို့အဲ့ဒီတရားကအမှန်တန်ထူးခြားတဲ့တရားတရားနာရင်သတ္တဝံကြည့်တရားနာရင်သိသွားသိပြီးတော့သက္ကမောဘုရားနဲ့တရားတော်ပြီးပြီဒီညမှာတရားမင်းကြံဖြစ်တယ်လို့ဥက္ကမောမှတ်ဆောင်။ဒါကြောင့်ဘုရားကတရားပြည့်စုံသိမြားပါလားဒီညမှာဆက်စုံမိတဲ့သေးတယ်လို့သိသွားတာ။ဒီညမှာဆက်စုံနေစုံမိနေတယ်လို့လင်းလာတာပဲဆိုတာ။တရားနာရင်သိသွားတော့တရားနာရင်ပဲသတ္တဝံပြည်ပြီးတရားနာရင်သတ္တဝံဖြစ်နေသေးပြီးကြလား။ရားနဲ့တရားရဲ့သိတယ်တဲ့ဒီတရားချက်ချင်းပြန်ဖြစ်အဲ့ဒါဘယ်တရားပါလဲမလဲဆိုတဲ့ဥစ္စာအလုတ်တရားလို့သိသိချာချာမှတ်ကြပါဘာတရားပါလဲဒါဖြင့်ဒကာဓမ္မကဘာကြီးဆက်ရမလဲအလုတ်တရားကိုကြီးဆက်ရလိမ့်မယ်ဆိုတာသိသိချာချာမှတ်ကြပါအဲအလုတ်တရားကြီးမဆိုင်ဘူးသူ့အကြောင်းလေးကိုဥစ္စာစဉ်းစားဦးမယ်သူ့အကြောင်းလေးစဉ်းစားသူသဘောကံဒီတဲ့အကြောင်းလေးကဘယ်လိုဖြေတိုင်းမှသူဘုရားဘယ်လိုမေးပြီးတကားလားဘယ်လိုဖြေတယ်ဆိုတာလေးကလည်းတရားဓမ္မတွေသတိထားပါနော်ဒါကလူပြည့်ချင်းဒီသရဝမတိခင်ဆင်းလာခဲ့အဲဒီတကားကဘုရားတခင်ဗုဒ္ဓမေကြီးနဲ့တွေ့ဘုရားမေတ္တာဓမ္မတွေကြောက်ကောင်းသူလည်းဆံကျင်စရာသူလည်းမေးလို့ဘုရားကဖြေတယ်ဒီတကားဓမ္မတွေမှတ်စရာသိကောင်းပါကျေးဇူးတရားကမှလိုက်ဆမ်းပါဆိုတာသတိပြရ။ဆရာတဲ့ဘုရားကြီးကမှလူတွေဒီကိုယ့်ကိုယ်ကိုကျမ်းပါဖို့ကိုယ့်ကိုယ်ကိုချမ်းသာဖို့အစားကြောင်းဖို့ရှောင်းမြေတာဖို့ဒီကမှလို့ကိုယ့်ကိုယ်တော့မလုပ်ကြဘူး။ဒါနဲ့ဆောင်ရပါတယ်။မတည့်တာမစားဘူးသိမှဆိုလို့ယောဂရမှဆိုလို့ဘုရားတရားမှကိုယ်နဲ့သိမြတဲ့ဟိုဒေသဝတ်ဒီကာလသိပြီမဲ့ဟိုကိုဒီတဲ့ခင်မို့ခင်းနဲ့အေးတဲ့ဒီမှာဝတ်ကြတယ်ဆိုပြီးဒီကာလဆံကူကျမ်းမာမှုချမ်းသာမှုကိုအသိဉာဏ်သိကြပါလေ။အဲဒီကဲဆိုဆံကူကျမ်းမာမှုချမ်းသာမှုကိုအသိဉာဏ်သိပါရဲ့သားနဲ့လူတွေမှာအန္တရာယ်မကင်းဘေးမရှင်လူတွေနဲ့တည်းဂျမားတွေမှာအန္တရာယ်မကင်းဘေးမရှင်ဖြစ်တာဘာလာလိမ့်မလဲဗျာ။ဘယ်ကြောင့်ကြောင့်ပါလိမ့်မလဲဗျာလို့တရားကမေးတယ်ဘယ်လိုကမေးပါလဲတရားကမေးတယ်လို့ဆိုတာမှတ်ထားကြပါနော်ဒီလိုရတဲ့ပုဂ္ဂိုလ်ကိုကျမ်းမာမှုချမ်းသာမှုလို့အလွန်လိုရှိကြတယ်ဒါလည်းပုဂ္ဂိုလ်ကိုကျမ်းမာမှုချမ်းသာမှုကိုသူတည်းလည်းပဲခင်ဗျားတို့ကြိုးစားကြတယ်ဆိုတော့ပြောဖို့လိုသေးသေနေမတိုက်တယ်ဝါမင်းမတိုက်တယ်အင်းကျမ်းမာရေးလက်စားပြီးသင်ညာသွားတယ်အမျိုးမျိုးဘုံဘုံအဲရေကောင်းရေသန့်လေးဆက်ပြီးပြီးတောက်ကြတယ်။ဒါကလည်းရှိတယ်လို့ဆိုမှာကြီး။ကျမ်းမာတယ်မဟုတ်ဘူး။
ရမှချမ်းသာဖို့လိုရှိတယ်ဆိုတဲ့ဓမ္မတွေသဘောပါဘူး။ဒါပေမဲ့ရမှချမ်းသာအောင်လို့သူကြိုးစားနေတယ်။မကြမ်းမှချမ်းသာဘဲနဲ့တော့ရထားတဲ့လေနာရှင်သာသင်ချမ်းသာကြရပေါ်ကြ။အမျိုးမျိုးပုံပုံတွေကဘယ်နဲ့ရမှလိမ့်မလဲလို့မေးလိုက်ပါတယ်နော်။မေးလိုက်တဲ့အခါကျတော့ဓမ္မတွေမှတ်ထားကြပါဦး။ဒါကြီးတဲ့သင်္ကြန်လူတွေကျမ်းမှချမ်းသာကြံလို့ရှင်များတော့လေကျမ်းမှမချမ်းသာမှုကိုမလိုက်နာနိုင်တဲ့သဘောကကျမ်းမှမချမ်းသာမှုမရတဲ့သဘောကတော့ရှင်တဲ့အိတ်တမစ်ရှိတာရှိလို့ဘောပါကြလူတွေကျမ်းမှချမ်းသာကြံလို့မရှိကြဘူးလားဘာလို့ကောင်းတဲ့ဝင်နိုင်နာရီများရကြလို့အိတ်တမစ်ဆိုတာရှိလို့သေချာမပါတာသူ့အချက်ပဲအရမတို့ယမ္မာမှုချမ်းသာမှုကိုအများကြီးလို့ရှိပါရဲ့သားနဲ့ဒေါ်ရကြကြဝေမာမှုလို့နဲ့ဒီဓမ္မကြီးကျုံထုံပြီးတကားလာနေတာကိုယ့်ကိုယ်ကိုယ်ဟာအာဟုရောမိရလဇောမိနိဒောမိဒုက္ခတဏမရိရာမိထုံပြီးတကားလာကိုယ့်ကိုယ်ကိုယမ္မာမှုချမ်းသာမှုကိုအလွန်လို့ရှိပါတယ်အလွန်ရှိပါရဲ့သားနဲ့မကြမ်းမှမချမ်းသာတာဘယ်ကြောင့်ပါလိမ့်မလဲလို့ဘုရားကမေးတဲ့အခါကျတော့ဘုရားကဘယ်လိုများဖြေလိုက်ပါလဲ။တာဝတိကဘာရဲ့ဓမ္မတွေဒီကြီးကကျိုးကြီးလို့မှတ်ပါ။ယမ္မာကျင်းချမ်းသာကြံလို့ရှင်အိတ်တမစ္စရိယချောင်းလိုက်။ဟုတ်ကြပါ။ယမ္မာကျင်းချမ်းသာကြံလို့ရှင်အိတ်တမစ္စရိယချောင်းလိုက်။အိတ်တာဆိုတော့ဒုက္ခကြီးနော်။မစ္စရိယဆိုတာကိုယ့်ဟာပေးရမှာကမ်းရမှာဆိုလို့အိဒ္ဓဆိုတာဒီလိုပဲကျမ်းမှန်ချမ်းသာမှုကိုလုံးမရှိပါဘူး။ဒါမှမဟုတ်ဒီရှိပြီးဒီကရဏလေးတော့ဘုရင်ကရကိုညီညီသာဒီပါခေါ်ကြမယ်။ကိုယ်ရှိတဲ့ဒီသင်္ကြန်ရပေါ်မှာဆိုတော့ဘုန်းတော်ရှိကသိမ့်မဆဲတာတွေနေတာကပါခေါ်ကြမယ်။အဲဓမ္မရဲ့ဒိဋ္ဌာမတ်ပါ။ကျမ်းမှန်ချမ်းသာမှုကိုလေရှိတဲ့မြတ်တာရဲ့ပုဂ္ဂိုလ်ကိုပို့ကြရတာကတမ်းတယ်နဲ့ကျမ်းမာရေလက်စားပြီးတာကမြင်ရတော့လေကျမ်းမာမှုဆမ်းမာမှုမရဘဲနဲ့ဖြစ်ပြီးတာကနေတဲ့အချိန်ဟာဘယ်ဟာကျမ်းမာလို့လဲလို့အမေထုတ်တော့ဖျားပါသေးလိုက်အိဒ္ဓမစ္စရိယရဲ့အိဒ္ဓမစ္စရိယရှိလို့ချင်းဘယ်မှမကျမ်းမာဘယ်မှမကျမ်းမာဆိုတာသင်္ကြန်ဒိဋ္ဌာမတ်တာရှင်းရဒါကြောင့်အိဒ္ဓမစ္စရိယဆိုတဲ့တရားဘုက္ခမဘောရင်းကြီးပါကြီးပါဘုရားအမှားလို့ဒီမှာဓမ္မနာလို့ဆိုတော့ဘာလို့အိဋ္ဌရယ်ကိုယ်ရှိတယ်လို့ရိုးဖို့ကရိုးဖို့ကဒီဒီမှာဆိုရင်ဒါကဘာလဲအဲ့ဒီအိဋ္ဌမဆိုရင်ရှင်းတာအိဋ္ဌရှိနေပြန်လို့ရှိရင်လည်းဓမ္မကိုသိမှာဘယ်လိုကိုယ်ကိုယ်ဒီမှာကောင်းတယ်ဒီလိုအိဋ္ဌကိုဘာပြမလဲဆိုတော့ဟောတခါကဥပမာယံမလာဘူးလက်သာပါဘာဖြစ်လဲဒီယံမန္တေသာကဒီလိုဘုရင့်ကြောင့်ဘုန်းကြီးလေးကြောင့်နဲ့ဖြေကြအိဋ္ဌကံဖြေရမယ်မိစ္ဆရိယကိုရှိရဒီရှင်နေမသေးနဲ့မကန်းပြန်ထိုက်တာမလားကလေးမမဆွမ်းနဲ့မကျဲနေတဲ့ပုဂ္ဂိုလ်ကြတာလေဒီကပုဂ္ဂိုလ်ကယံနေမူလာနေတယ်ဆိုတော့သမန်တို့အားလုံးကရမကိုညှင်းလို့လို့လေဒါကြောင့်ရမကဒေဝဆန္ဒကအန္တရာယ်ကြံဒေဝရှင်ပြရတာဘုရားကြောင့်။အဲ့ဒါဒေဝကြောင့်မှတ်တယ်။အဲ့ဒါဘုရားကဒဂရမကိုယိဒ္ဓမစ္စရိယဒဂရမကိုခန္ဓာကိုယ်ကြံမှန်ခြင်းတော်မူလို့လက်ဆန္ဒတဲ့ကိုယ်ခန္ဓာကိုမြစ်တာပို့ညာတော်လဲ။ဘယ်မှာကအန္တရာယ်ကြံဒေဝရှင်ပြရတယ်ဆိုတော့အိဒ္ဓမစ္စရိယကအန္တရာယ်ကိုခေါ်ဘေးကိုခေါ်ပါလေ။ဒါကြောင့်ဘုရားခေါ်ပါလေ။အိဒ္ဓမစ္စရိယကအန္တရာယ်ခေါ်တယ်ဘေးတွေခေါ်တယ်ဆိုတာကျေနပ်ပါဘာပြောင်းလဲကျမ်းမှာဒါကျေနပ်နေအာရုံကဓမ္မတွေအိဒ္ဓမစ္စရိယလာလို့ရှိရင်အိဒ္ဓအားဆိုသူရောမြင်ပြီးတဲ့စိတ်ကလေးလာလို့ရှိရင်အနိစ္စကမရှိဘူးမစ္စရိယကိုဝန်တော်တဲ့စိတ်ကလေးလာရင်ဒီအနိစ္စကမမရှိဘူးဖြစ်တယ်လို့မြင်နေရှိတယ်ဒီလိုကမှန်ဖြစ်ကြရဲ့ရှင်းရတယ်ဗျာ။ခဏကဒါဆိုရင်ခဏက
ဒီကောင်ကလည်းအန္တရာယ်ကြီးဟာဒီကောင်ကလည်းလာနေပြီ။ဒါဖြင့်မီးရဲဟာဘာမှပက္ခနာလဲလို့မေးလို့ရှိရင်ဖြင့်အာရုံတရားတွေမှလည်းမှတ်ပါတယ်။ဓမ္မာနုပက္ခနာ။ဓမ္မာနုပက္ခနာနဲ့သူ့ကိုခင်ဗျားတို့မရှိကြလို့ရှိရင်ရတယ်မရဘူးဆိုတာကိုရှင်းနာ။အေးဒါကြောင့်ဥဒ္ဓမေတ္တရရှိတဲ့ပုဂ္ဂိုလ်ကအာရုံတရားတွေကိုမှတ်ရတာအန္တရာယ်ကြီးလို့ဝိသေနနာ။အဲ့ဒါအံဒေကျင်းဒေနစ်ကျင်းတရားအားဖြင့်သူကမလေးလက်တယ်ပြုပါ။အာဘာပြုလဲ။ဣဒ္ဓမေဆိုရတယ်ပြုတယ်ဆိုတော့ဘာမှမပြေနဲ့။ဒါဆိုရင်ဣဒ္ဓမေဆိုရလာရင်လာရင်ဘယ်နဲ့လုပ်ကြအောင်။ဣဒ္ဓမေဆိုရသူ့ပြန်ရှိပါလို့ဘယ်လိုပြောလဲ။ဘယ်လိုမေဆိုရသူ့ပြန်ရှိနိုင်လို့ရှိရင်ရှင်တဲ့ဣဒ္ဓမေဆိုရဒီဣဒ္ဓမေဆိုရရှင်းလာမှုမထမ်းတော့ဘူး။ဧကမေတ္တရာကြီးဧကမေတ္တရာဆင်းတာမှုထမ်းနိုင်လေ။ဘာကြောင့်လဲဆိုတော့သူအနိစ္စဆင်းတဲ့အမှုထမ်းတော့ကြောင့်ဒကရမကိုမှတ်ကြတာကဒါကဧတ္တ။ဒီကရကရမတွေကဥပဒနာရှိလိုက်တော့ဧတ္တအနိစ္စဖြစ်သွားတော့ဒီကမေတ္တရာကရှိတယ်ကမေက္ခသွားဖြစ်တယ်။ဧတ္တကအနိစ္စရှိတယ်ကဧတ္တကရှိတယ်။အဲ့ဒီလိုလေဘုန်းကြီးဒကရမတွေမှာသူရှိပလိုက်တော့သူကမိစ္ဆာဖြစ်သွားတယ်သူတာကမက်ကဖြစ်သွားတော့ဣဿမေဆိုရကနာမကဘာလို့လဲလာတာတိုင်းနဲ့မေးလို့ရှိရင်ဖြင့်ဓမ္မကိုရှင်းပြရတာဣဿမေဆိုရဆိုတာဒေါကရလာဒေါကရလို့ဆိုရင်သူနတ်ဆုံးဒေါကနောက်ကမလိုက်ဘူးပရိဒေသနောက်ကမလိုက်ဘူးဥပါရကဒီကမရှိတဲ့ဝိဇ္ဇာဒီကကသင်္ခါရကဒါဖြင့်အာရုံတရားကမှဣဿမေဘုရားကနာမရှိနိုင်လို့ဖြစ်ရင်ပရိစ္ဆေဘုရားနှစ်ဘဝဆက်သွားတော့ဣဿာဘုရားကနာမရှိနိုင်နှစ်ဘဝဆက်သွားတော့ဒီဘဝဟာဉာဏ်များဘုရားမှာအတေသွားတပည့်ကြဒီဘဝမှာဘုရားမှာအတေသွားတယ်ဆိုတော့ဘုန်းကြီးရဟန္တာကြီးဘောဒီဘဝဉာဏ်များပါလေဣဿာမေတ္တိရဲ့တပ်ပြီပရိစ္ဆေဘုရားကြီးဆက်သွားလို့အဝိဇ္ဇာတရားဝိညာဉ်ဆိုတဲ့ကွာဓမ္မတို့ဘုရားပြိတ္တိဝိညာဉ်နေတော့အပေပြိတ္တိမလာဘူးနော်အဲ့ဒါကိုထောက်ကြည့်တဲ့အခါကျတော့မှဩော်ဒီကွာယံနာတာလည်းပါပါလေဣဿာပဲနော်ဣဿာမေတ္တိရာနောက်ဝအဘောရပါလားဣဿာပါပါဒါနဲ့ဖြင့်ဒီလောကယံနာတာလည်းဣဿာမေတ္တိရာနောက်ဝအဘောသွားရတယ်လေဣဿာမေတ္တိရာပဲဆိုတော့ဒီကဒါကြတော့ဥရံတို့သက်တာကံပေးလေသက်တာကံပေးဆိုတော့ဘုရားကကျေနပ်ပါဘုရားဒါဖြင့်ဝေဓမတို့သူ့ကိုဥရံမရှိလိုက်ရင်ဣဒ္ဓပေကြဆုံးနေမရဘူးပေကြဆုံးနေဆိုတော့ဘာနဲ့တရားမှမဖြစ်ဘူးနော်အဲ့တော့ဣဒ္ဓစီရကဟာရရှိတော်မှာဝင်းနဲ့မှပေါ်တယ်လို့မှတ်လိုက်တာပေါ့အဲ့တော့ဝင်းနဲ့ပေါ်ပြီးမြင်နေရဝင်းနဲ့မှလက်ပြီးသူတော်ကလူလူပဲစိတ်ကလေးပေါ်ဘဝရမယ်ဆုံးလို့ရှိရင်ဒီဘဝရကိုမြန်မြန်ရှုပြမြန်မြန်ရှုပြလိုက်လို့ရှိရင်သစ္စာပန်တယ်လည်းမကင်းဘူးလားအပေါ်ဆုံးတော့ဒါကြောင့်ဩဒီလိုဒီကားလို့ဆိုလို့ရှိရင်သူကြောင့်ကြာများတယ်သူကြောင့်အပေါ်သွားရတယ်ဆိုတာတိကျတာဖြစ်ပြီးဒီကရာနေတဲ့အတွက်သူကြောင့်ရာမများရသူကြောင့်လည်းပြန်မသွားရဘူးဒီလိုဥပဒနာဉာဏ်နဲ့သားရမယ်ဆိုလို့ရှိရင်မရဘူး။ဒါဖြင့်ဓမ္မကိုသူတို့ဇောကအားထားရအဖြစ်လိုက်။ဇာယထဥစ္စေမာနာရက္ခ။ဘိက္ခုမာရိဆိုတာလည်းမများဘူး။ဇာယထဥပဒနာရှိလိုက်กว่า။သဘောပါကြ။ဥပဒနာရှိလိုက်กว่า။လာရေဥပဒနာရှိလိုက်။ဣဿာလည်းဣဿာဥပဒနာရှိလိုက်။မေဇောလည်းအဲသူရှိလိုက်တဲ့အခါကျတော့ရှင်ဘုရားဒီသောလည်းနဲ့ဥက္ကမတို့ဒီဘက်ကရာဇမတို့သိနိုင်နေရင်မသိနိုင်တော့ရိစ္ဆာကဓမ္မတော့ကံထမ်းကုန်ထိုင်မှရှိရမှာတရားမဟုတ်ဘူးနော်အိမ်မှာတာဝတိမီရှိရလို့ရှင်ရှိရမှာတရားသဘောကျလဲရှင်ရှိရမှာတာဝတိမီရှိပါလေလို့ကျမသူကလာတာဘုရားဘုရင်တင်လာတာဟုတ်ကဲ့လားဆိုင်ဆိုင်နေတော့ဘုဆိုင်ကရောင်းလာတယ်ဘုဆိုင်ကဆိုင်နေရတယ်ဆိုလို့ရှိရင်ဘုဆိုင်ဣဒ္ဓာဣဒ္ဓာမရှိဘူးလေရှိပါဘူးအဲဒီဣဒ္ဓာတွေကိုဟောတာနေနေတယ်ဘာလို့လဲ
ဝိဇ္ဇာနဲ့ဆိုသူပြန်ကြည့်ပါတယ်ဓမ္မမရှိလို့ကျင့်ရင်ဣဒ္ဓမစ္စရိယဆိုတာဒေါရဣဒ္ဓမစ္စရိယဆိုတဲ့ဥစ္စာဒီဒေါရဤဘာသာတတ်ပြီးရှိတယ်ဒေါရဤသာသာတတ်ပြီးရှိဆိုကြောင့်ဒေါရသောကပရိဒီဝဒုက္ခဒေါနာဥပါယကအဝိဇ္ဇာတဏ္ဍာဆိုပြီးသဘောမဆက်တယ်ဘုရားအဲ့ဒီသဘောဆက်မှာဆိုရင်လည်းတဲ့ဘုရားဓမ္မဥစ္စာဓမ္မနုပဒနာလုပ်ဖြစ်အောင်လုပ်ပါလို့ဆိုတဲ့ဥစ္စာဒီနေ့တရားစွာတဲ့နေ့မှာအဲသူကြောင့်အန္တရာယ်ကျင်းပေးလို့ရှင်းပြနေတဲ့ဥစ္စာကိုသူရှိပြလို့ရှင်းပြပစ္စုပ္ပန်တယ်လည်းကျင်းတန်ရာပြေလို့ရှင်းတယ်ဆိုတာကိုသဘောကျမသိရလာရင်လည်းဒီတိုင်းပဲလုပ်ရမယ်ဆိုတာကိုသဘောကျအဲဒါကြောင့်မရရဒါကတော့ဒုက္ခမာနရက္ခဘယ်လိုမှကြည့်ရခြင်းဇာတာလာဟုပတ်မှရှိกว่าမရှိရဘူးလာတာမရှိပါဘူးဥပဒနာရှိချင်ရမယ်ဣဒ္ဓရံဣဒ္ဓရံရှိပါမေတ္တရာလည်းမေတ္တရာဝေဒချုပ်ပါရဲ့အမေဥစ္စာရှားနေအောင်ပါလားအိုင်နတဲ့ဆံကိုပေါ်လာတဲ့အခါချုပ်ရမယ်အိုင်နတဲ့ဆံကိုပေါ်လာတဲ့အခါမှာမချုပ်ပြလို့ရှိရင်တကယ်တည်းတော့ခမောင်တို့ပရိစ္ဆာသမုပ္ပါဒ်တန်တန်စဉ်းစားလားတန်တော့မှာလို့ဒကာဓမ္မတို့ဆက်တဲ့ကမညာဝမ်းမရသေးရဲ့မရတော့ဘူးဒါဖြင့်ခုနကပြောခဲ့တယ်အိတ်တကလည်းရှိရင်လေဒီကနေ့ပြီးကြလာမေကံဥပဒနာနဲ့ဒကာဓမ္မတွေရှုပေးပါအိတ်တကဝန်းနေလာလို့ရှိရင်ဝန်းနေညံတဲ့ပြီးအိတ်တဖြစ်ပြဲဟုတ်လားဖြစ်ပြဲလို့သိတာလေးကဘာခေါ်ကြလဲမဲ့လို့ခေါ်လိုက်တာပေါ့နော်အိတ်တကဝန်းနေကောင်းဖြစ်ပြဲအိတ်တရှုလာတာအဲ့ဒီကဲဒကာဓမ္မတွေလိုက်ပြီးကြလာနေမယ်ဆိုလို့ရှိရင်ဣဒ္ဓရထုတ်သွားတဲ့ကြွယ်လေပြစ္ဆုတ်ပါအန္တရာယ်မကင်းဘူးလားဣဒ္ဓထုတ်သွားတဲ့ကြွယ်လေပြိစ္ဆာကမျိုးကနောက်ကံကရာအတွက်ကိုတန်းလေရဲ့အဲထုတ်ခဲ့မှတန်းလို့ရှိရင်ဖြင့်ပြစ္ဆုတ်ပါမှာလည်းအန္တရာယ်ကင်းသံဃာမှာလည်းအပေလေးပါနဲ့ချက်တို့နဲ့ဒီဝေးကွာရတယ်ဆိုလို့ရှိရင်ဒါလုတ်ထိုင်မလုတ်ထိုင်ရှင်းရတယ်ဒါကဝိပဿနာထိုင်တဲ့အချိန်မှပပေးလေးပါဘူးလို့မှတ်ပါနော်ဘယ်အချိန်မှာလဲလို့ဆိုတော့သူပေါ်တဲ့အချိန်မှာရောင်းရွယ်ရင်သာယသမီးစီဝဲနေနေတဲ့အချိန်မှာသူကအများဆုံးပေါ်တတ်တဲ့တရားဖြစ်နေသောကြောင့်ဒါရှုပြရရှုပါဆိုတာသတိပြလိုက်ပါလေရှင်းမလားဣဒ္ဓမစ္စရိယလာရှုပါဘယ်ဟာလဲဘယ်ဟာမလို့တရားရဘယ်အောင်နေရပြီးသောတာပန်ဒီအောင်ဒီမဲလိုက်မယ်နော်သောတာပန်ဒီအောင်ဒီမဲလိုက်မယ်ဆိုတာကိုသဘောကျတိုင်းသာတဲ့နေရာမှာဘုကမာမှန်ပြီလားမှန်ပြီလူတွေရောပါဘုရားအန္တရာယ်မကင်းတာဘုရုကြောင့်အိက္ခမဆေးရဲအဲ့တော့လက်ပဲဆရာကြောင့်လို့နေရာမှာလက်ပဲဆရာကြောင့်လို့အိက္ခမဆေးရဲကဘယ်ကလာတာလဲမေဖို့မလို့အိက္ခမဆေးရဲကဘယ်ကလာတာလဲလို့ဒါကသိုက်တော့မေဖို့မလို့အဲ့ဒါရှင်ဗျာဣဒ္ဓမစ္စရိယကဘယ်ကလာတာလဲဘုရားတရားကမေးတယ်ဒါကဘုရားဣဒ္ဓမစ္စရိယဆိုတာရှင်းရှင်းမုန်းခြင်းကလာတာကဲဒကာဓမ္မကဣဒ္ဓမစ္စရိယဘယ်ကလာတယ်ရှင်းရှင်းမုန်းခြင်းလားမင်းရှင်းရှင်းမုန်းခြင်းလားဣဒ္ဓမစ္စရိယလက်ထဲတွေ့ပါပြီဒကာဓမ္မကဣဒ္ဓမစ္စရိယဘယ်ကလာရှင်းရရှင်းရှင်းမုန်းခြင်းရောက်ပါလာပါလေအဲဣဒ္ဓမစ္စရိယဒီဘယ်ကလာပါလိမ့်မလို့ဒါဖြင့်ဣဒ္ဓမစ္စရိယဒီဖြည့်ခြင်းမုန်းခြင်းကလာတယ်ဆိုရင်ဖြည့်ခြင်းမုန်းခြင်းကအကြောင်းဣဒ္ဓမစ္စရိယကချိုးသွားဖြစ်ဒါမျိုးရာဖြင့်ရှစ်တဲ့ပုဂ္ဂိုလ်အတွက်ကိုချင်းနေတဲ့တာလန်ခံမောင်းအတွက်အဲဟိုပုဂ္ဂိုလ်နဲ့ပြောဆုံနေတာကိုကျင်တတ်လားမကျင်တတ်ဘူးလားလို့ပြောလို့ရှိရင်ဖြင့်မိစ္ဆာရှိမကိုချက်နေတဲ့ပုဂ္ဂိုလ်ကိုချက်နေတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်တဘာဝပုဂ္ဂိုလ်နဲ့သိရင်းနှီးသွားလို့ရှိရင်ကိုကျုပ်ပြတ်မှာသိုးတော့ကြောင်ဘုပုဂ္ဂိုလ်နဲ့မပေါင်းနေခြင်းနဲ့အိတ်တာကမရှိတာဘူးရှိတယ်သူနဲ့ပေါင်းနေခြင်းနဲ့ကားနဲ့ဆံမောအတ္တိကုန်ချတော့မယ်ဆိုပြီးမစ္စရိယဒါကငရမတို့အိတ်တာမစ္စရိယဒီကားလို့ဆိုလို့ရှိရင်ဘယ်ကလာပါလိမ့်မယ်ရှင်းညာအိတ်တာမစ္စရိယဘယ်ကလာရှင်းညာရှင်းရှင်းမင်းလာရှင်းလို့လဲ
ဒီဘဝနဲ့အိဒါမေစရာလာသေးတယ်အိဒါမေစရာရှိတယ်လေအန္တရာယ်မကင်းရဘူး
ူဆိုတော့ပြစ္ဆုတ်ပံကျိုးကိုကောင်းသေးတယ်မကောင်းပါဘူးတပည့်ပါသံဃာမှာလည်းဓာတိဒရာမရဏဆိုတဲ့ဒုက္ခသစ္စာကြီးမလာဘူးလားမလာပါဘူးအဲ့ဒါချက်ချင်းတစ်လုံးဒကာဓမ္မတွေကဥပဒနာမရှိမိတယ်ဆိုကိုကျိုးနေရတယ်ဘောပါဘာပါချက်ချင်းတရံဝိပဿနာမရှိမိတဲ့အတွက်ကိုကျိုးနေရတယ်ဆိုတော့ကောင်းကောင်းပြင်တတ်တယ်ဒါဖြင့်ဒီချက်ချင်းလောဘကံလည်းဘာလို့ကြာဝိပဿနာကျွတ်လိုက်တော့တဏှာကနေချက်ဖြစ်သွားတော့ဥပါဒံပေါ်နေလေရဲ့ကံဘောပေါ်နေလေရဲ့ဓာတိဒရာပါဏမပေါ်နိုင်ဘူးဆိုလို့ရှိရင်ဖြင့်ဥက္ကမောပန္ဓာပြတ်မကြစဉ်းစားကြဒါဖြင့်အရဟံရမရေခင်ဗျားတို့ပေါ်လာတဲ့တရားမသိမှုဟာအဆိုးဆုံးပဲသဘောပါရဲ့ပေါ်လာတဲ့တရားမသိမှုဟာအဆိုးဆုံးပါဗျာဒါဖြင့်ရာဂမရေချက်ချင်းလာတဲ့ဥပဒနာရှိပါမုံချင်းလာရှိရမှာပဲကဲမုံချင်းကမရှိဘူးဆိုတော့မုံချင်းဆိုတော့ဒေါရတယ်ဦးလားဒေါရကတော့ဘောကပရိဒီဝဒုက္ခဒေါနကဥပယကအဝိဇ္ဇာသင်္ခါရသူကမပေါ်ဘူးအဲ့ဒါကြောင့်ရတော့ငုံကြီးမရှိမိရငုံတဲ့တဲ့ဒေါသစိတ်လေးကိုရှုမှတ်ကြံလို့ရှင်လဲဟောရဲ့ဥစုကိုညံတဲ့ဒီကာလဟောငုံတဲ့တရားလေးနဲ့အင်းသုရဒိဋ္ဌာကလည်းနာမည်ရှုပြပါဒါဓမ္မဥပဒနာသတိဉာဏ်ကြီးပဲလို့ယနေ့ဟောနေတာဟုတ်ပါဘူးဘာဥပဒနာသတိဉာဏ်ပါလဲဓမ္မဥပဒနာသတိဉာဏ်လို့ဘုရားသမားကမှတ်ပါနော်ခိုင်းတာပထမအဆင့်ဖြစ်ကြတယ်နဲ့အိဋ္ဌရှုရတယ်ကမာလမသတိရရှုရတယ်ကမာလနောက်ကြတာကျင်လိုက်ရတဲ့ခါကျတော့ပေါ်ရာတိပေါ်ရာတိဒီဥက္ကမရှုပြကြကြီးပဲတေသိချာချာပတ်ပါအမှန်ပါသဘောပါကြကောင်းပြီဒါဖြင့်အကြောင်းကျိုးဆက်ကြပါဦးဘုရားဓမ္မကိုလူတွေအံရမကင်းတာဘာကြောင့်လို့လူတွေနဲ့ဒီဓမ္မတွေမှာအံရမကင်းဘေးမရှင်းဖြစ်တာဘယ်နဲ့ကြောင့်ပါလဲအိဒါမေစရိယကြောင့်ဒီကုမှတ်လိုက်တာနော်ဒါနောက်ကပြန်ဆက်တာပါဒီဥစ္စာမေတ္တရာဘဒုကြောင့်လာတာပါလိမ့်မလို့ဖြစ်ချင်းမောင်းမြင်ရောက်လာဒါကြောင့်ဒါကမှဥပဒနာရှိဖို့ရာတွေ့ပြီနော်အဲ့ဒါမေတ္တရာလာလဲရှိုံပဲဖြစ်ချင်းမောင်းမြင်လာရင်ဒါကြောင့်ဖြစ်ချင်းမောင်းမြင်လာလဲရှိုံပဲဒီလိုဆိုလို့ရှိရင်ဖြင့်တို့ပြစ္ဆုတ်ဝါမှာအန္တရာယ်ကင်းသံဃာမဟာပေရိကလည်းတဲ့တဲ့စီခင်ဗျားတို့ဒီကိုလာနိုင်ရဲ့လားမှန်ပါဘူးရှုတဲ့မျက်ကမဖြတ်ဘူးလားဖြတ်ပါလားရှုတဲ့မျက်ကတန်လျာကိုဖြတ်ပါတယ်ဆိုတော့ကျင်တတ်ပါလားအဲ့ဒါကြောင့်အလုံးမလုံးခင်းနဲ့ပြတ်တယ်ဆိုတာကတော့မရဘူးဘောပါလားမှန်ပါဘူးဖြစ်ရမရှိဘဲနဲ့ဥက္ကမောင်တို့အာရုံတရားတွေတရားဓမ္မတွေပြတ်လိုက်မယ်တောက်လိုက်မယ်ဆိုတာတော့ဆိုရရှင်းနိုင်မှာဒါကြောင့်ခင်ဗျားတို့နေရှင်တွေကဘောရာကိုမြန်မြန်ဖြစ်တဲ့ရှိပါရှင်းလားလေရှင်းနဲ့မသိဘူးလေရှင်းနဲ့စကားပြောချင်နေတဲ့ဣဒ္ဓာရိယပါတော်မြစ်တိရိယပါတော်ပဲသူကတော့ခင်လို့သူကတော့မင်းကိုဒီလိုမလာတော့ဘူးလားအဲဒါတော့ရှင်းရှင်းမင်းတို့ဒီအောင်ဆက်ပေါင်းတယ်ဆိုလို့ရှိရင်ဖြင့်ဥပဒနာညာဝန်ခွင့်ရသေးရဲ့မရဘူးအဲဥပဒနာညာဝန်တော့မရလေလေခင်ဗျားတို့စစ်တို့မှာစစ်စဘာမှအံရမကင်းတာတွေကများလေလေတဏှာပဲရင်းကိုရှင်းတာတွေကတော့ညာပါဘုရားညာနေတယ်ရှင်အာရုံဓမ္မတွေလွဲပါလားလွဲပါဘုရားဘောပြရဲ့ဒါပေမဲ့ဒီခုရှုခိုင်းနေတဲ့လေလုံးဒီနေ့တွေ့ပါပြီအိတ်တာရှုမေတ္တရာရှုခြေချမ်းလောကရှုပါမုံညာတော်ကရှုပါလို့သေဒီခေတ်ဆရာဘုန်းကြီးကဟောပြီးဒီကာလနေတော့ဓမ္မာနုပါဒနာသတိပဋ္ဌာန်တယ်လို့အဲဓမ္မာနုပါဒနာသတိပဋ္ဌာန်တယ်ကိုကျေမောင်းနေတယ်ဘောလာတယ်လေအကုန်သာရှုပါတဲ့နေမလို့ချင်းချင်းပုဂ္ဂမလို့လူကြီးကဥပဒနာရှုတဲ့နေရာကြရတာဥပဒနာရှုတာဘူးဗျဥပဒနာမရှုတဲ့နေရာကြရတာခုနကတည်းကတောထနေပြီဘူးလားတောထပါဘူးအိတ်တမေတ္တရလည်းတောထကျေမောင်းနေတယ်ဟောတောထပါဘူးအဲ့ဒီတောထပြီးကြတာနေမယ်ဆိုလို့ချင်းချင်းဘုန်းကြီးတို့ဓမ္မတွေမှာဘယ်မှာသာလဲလူရေးရှုရေးရှင်းနေမှာမဟုတ်ဘူးဒီလိုပါမန္တရကံကိုရေးပဲရှိသေးရဲ့။သံဃာဘေးကမတွေ့ဝရရေးရှိသေးရဲ့။အဲ့ဒါကြောင့်အမှန်နဲ့နာမှာဆိုးတဲ့တွေ့ခုနကတေကန်းကြီးကြတော့နမိတ်တွေခြံလာတော့မှကိုကျွန်းနေပြီဆိုတော့ကောင်းပါလား။ဒီလိုရှိတဲ့ရှိထားတဲ့ပုဂ္ဂိုလ်မျိုးကြတော့ဒကာရမတွေဘာမှမပူပါနဲ့တဲ့။တေကန်းကြီးမှလည်းသောတာပန်တည်နေပါလေ။ရှင်းလား။ရ
ရှုထားတဲ့ပုဂ္ဂိုလ်များဒီကံကြီးကလည်းကိုယ်ခန္ဓာကိုရှုပြီးဒီနေနေဒီကအချိန်ကလည်းပါမပေါ့လားအေးကြကြခင်ဗျားတို့ကံမဲ့ယူမဲ့လူကချင်းရှုတဲ့မဲ့ပဲသိသိချာချာမှတ်ပါပါခင်ဗျားတို့ကိုတဏှာကြီးတဲ့မှာနောက်ပရိသေတွေမနေရအောင်ကာကွယ်ပေးမှာလေဘယ်လိုလဲမဲ့ပဲရှုတဲ့မဲ့ပဲအကူစရာလည်းရှိတော့တယ်နော်အဲ့ဒါကဓမ္မရေသူ့ဘာမှာလည်းအနယ်ကင်းပေးခြင်းညင်ပါတယ်ဆိုရင်ဘာအကိုရရှုရမယ်ကအကိုရဒါဖြင့်ရှုရမယ်ဒီကားလို့ဆိုရင်ဒကာဓမ္မသံဃာပြအောင်လဲသူပဲသူ့ဘာအနယ်ကင်းပေးခြင်းအောင်သူပဲဆိုတဲ့ဟောဒီလို့ဒီအာရမ်တရားတော်ကိုဆုံးခဲ့ကြပါလှုပ်ထိတ်မလှုပ်ထိုင်လှုပ်ထိတ်ရဲ့ဆိုလိုက်ကျင်းတာဒီလိုပါမှာလည်းကောင်းတယ်သံဃာမှာလည်းဒုက္ခလွတ်ကင်းပါတယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့လိုက်ထိုင်မလိုက်ထိုင်တပည့်ကြအဲ့ဒီကဲတို့ဆရာဝန်ကြီးကယနေ့စာအပြီးကလည်းဒီဥစ္စာပြောနေတော့ဒီဒကာဓမ္မတွေကဩဒုသာနာမဒီတရားတွေပေါ်လာရယ်တောထားတယ်ဒါရင်ကလည်းဘယ်တော့မှအနိစ္စရကဖြစ်ဖြစ်ရှိမရအောင်ဒုက္ခလည်းမလွတ်တော့ဘူးအော်တို့ဖြစ်ဒီကားလို့ဆိုရချင်းဘလောက်ဘူးဘလောက်တန်းနေများတော့လေဒီဟာလေအိဋ္ဌမိတ်ရိယများတော့ခြေချင်းမုံညင်များတော့လူကများကြမှာပုံကူဆိုတော့များပါလားများပါလားဒါဒီဟာတော့တော့တော့နေအောင်များတယ်ဆိုတော့သိကြပါလားသိကြပါလားအဲ့ဒါကြောင့်ဒကာဓမ္မတို့ဒီလို့ကိုဖြင့်လုတ်ပြအောင်လုတ်ပါဆိုတော့မတိုက်တွန်းနိုင်ဘူးအဲ့ဒါကြောင့်လုတ်ပြအောင်လုတ်ကြသံဃာဆိုတော့တိုက်တွန်းရတယ်နော်ကဲကြောင်းပြဆိုင်ပါအောင်လို့ဘုရားရှင်ဂရုမကြီးကဟောတာဒကာဓမ္မတွေရောပါဘူးကအန္တရာယ်မကင်းတာဘုရားကြောင့်လို့ရှင်းမင်းတော့အဲဒီဣဒ္ဓမစ္စရိယကြောင့်ရောပါအန္တရာယ်ရောပါအန္တရာယ်မကင်းတာလေဣဒ္ဓမစ္စရိယဣဒ္ဓမစ္စရိယဇာကလာပါလေဖြစ်ခြင်းမုန်းခြင်းကလာတယ်ဆိုတော့ကျင်းတော့ကောင်းပြီဖြစ်ခြင်းမုန်းခြင်းတွေကလည်းဆိုလို့ရှိရင်ဖြင့်ဘယ်ကလာပါကုန်ခရားလို့မေးပြန်တယ်ဆက်ဘုရားမတို့ဗျာမင်းကဘုရားမေးပါလေရှင်ရှင်မင်းကြီးဒီဘယ်ရလာပါလိမ့်မလဲဘုရားဆိုတဲ့ကကြားလိုက်ရှင်ဘုရားကသံဃာကလာတော့ကွာဘယ်ရလာကြောက်သုံးချက်ရှိပြီနော်ဒကာရမတို့ရှင်ရှင်မင်းကြီးဘယ်ရလာပါလိမ့်သံဃာကလာတယ်ဒီကမောင်ဘယ်ရလာသံဃာအော်ဒီသံဃာကလည်းဘာသံဃာပါလဲမလုံးလို့မွေးတဲ့အခါကျတော့ပစ္စည်းရှာလို့တဲ့သံဃာတစ်မျိုးနော်ပစ္စည်းရတဲ့သံဃာတစ်မျိုးပစ္စည်းရှာလို့တဲ့သံဃာတစ်မျိုးနော်ပစ္စည်းရတဲ့သံဃာဘယ်မျိုးရှိသော်ပစ္စည်းရလို့ပုံဆောင်နေတဲ့သံဃာရောပစ္စည်းရလို့ပိသိနေတဲ့သံဃာရောပစ္စည်းရလို့ဝေဘာနေတဲ့ခန္ဓာကအမှန်တည်းခန္ဓာဒါတခါမှမပြောဘူးသေးဘူးခမောင်ခန္ဓာ၅မျိုးတောင်ရှိတယ်။မှန်ပါပါဘုရား။ဓမ္မရဲ့ခန္ဓာဗန်လေးရှိခန္ဓာ၅မျိုးရှိတယ်။ပစ္စည်းရလို့တဲ့ခန္ဓာပစ္စည်းရတဲ့ခန္ဓာသဘောကျပစ္စည်းသုံးဆောင်တဲ့ခန္ဓာဘောကောပစ္စည်းကိုသိမ့်ကြည့်တဲ့ခန္ဓာပစ္စည်းကိုဝေဘာနေတဲ့ခန္ဓာသံဃာဗန်မျိုးရှိတာအဲ့ဒီသံဃာ၅မျိုးကြောင့်မဖြစ်ဘူးရှင်းရှင်းမင်းကြီးရှင်းရှင်းမင်းကြီးကြောင့်ဣဒ္ဓမိတ်ဆရိယကြောင့်ဗာရင်းများကုန်တယ်ဘုရားတွေကုန်များကုန်တယ်သဘောပါတယ်ဟုတ်ပါဘူးဩတရားတရားတရားလို့ဆိုလို့ရှိရင်တတ္တဗန်ဒီရင်ဒီမတရားဆိုတဲ့ဓမ္မတွေမှတ်ပါနဲ့ဒါရီကျူလန်တဲ့ဒီမှာတို့ရတာဒါရီကျူလန်တဲ့ဒီမှာဒီသာရသန္ဓေဗန်မျိုးရှိပါလားဩဒီသာရနာမျိုးကြောင့်ရှင်ရှင်မုံကြီးဖြစ်ရရှင်ရှင်မုံကြီးကြောင့်ဣဒ္ဓမစ္စရိယဖြစ်ဣဒ္ဓမစ္စရိယဖြစ်ရတော့ဘတ်တော်ရမှာယောဂဥပါနဲ့မကင်းညက်ဖြစ်ရပါလေရှင်းရအာလုံးဗျာဓမ္မရေတရားလဲစောတဲ့နေ့ဖြစ်နေလို့သေသေးချာချာလဲမှတ်ကြပါသေသေးချာချာမှတ်ကြပါဣဇာဥပဒနာကင်းလို့ရှင်းရင်လည်းဥက္ကမောင်မရပါဘူးဒါပြေတော့ရပါဘူး။ဒါရင်ဒီဌာန၅မျိုးကိုခေါ်ရတာပဲဆိုတော့ဒကာဓမ္မလေးဒီဌာနကျောတဲ့ဌာနတေဘုပောက်လိုက်တော့မဟုတ်တော့လောဘကမှတ်ရအောင်။တေဘုပောက်ပါလောဘကမှတ်ရအောင်။ရှားပြီးရ
ရလို့ပါရတဲ့လောဘသဘောကြသိသိတယ်ဟုတ်သိသိတဲ့လောဘဆိုတာမရှိဘူးလားအဲပုံဆောင်တဲ့လောဘသိသိတဲ့လောဘဝေဘာနဲ့လောဘလောဘကနေရှိတာဥမာနေတဲ့ပြောလိုက်တဲ့အခါကျတော့ဝေဘာနဲ့လောဘလို့ဆိုတော့ဘုရားဓမ္မတွေကဘယ်သူမှမင်းနေဘူးတဲ့သိသိချာချာရှင်းပြပါမယ်တဲ့ဘုရားဓမ္မတို့ရှင်းရှင်းမင်းကြီးကလည်းဆိုလို့ရှိရင်ဖြင်းပဲကလာတာလုံးဆိုလို့ရှိရင်ဖြင်းပြည့်စည်ရှာတဲ့အချိန်မှန်ဖြစ်တဲ့လူစားဖို့ဆိုပြီးကလာရှာတာပဲမုန်းတဲ့လူအတွက်လည်းသူဘယ်လိုနေနေကောင်းလာရပြီးရောဆိုတဲ့အိဗယ်ကမပါဘူးဒါဖြင့်ငါရပြီးရောဆိုတော့ဒါလောဘဆန္ဒရှင်လောဘဒါဖြင့်ဒါကြမ်းမလားရှင်ပြင်းမင်းကြီးကဘယ်ကလာတော့ငုံမေးရင်မနဲ့ပြန်ပါဘာသာဟောတာကပစ္စည်းရှာလို့တဲ့ဆန္ဒကြောင့်လည်းလာပါတယ်သဘောပါရဘာသာဘယ်လိုရတာလဲကဲရှာတော့ရှာလို့တဲ့လောဘကြောင့်လည်းရှင်ပြင်းမင်းကြီးလာပါတယ်ရှာလို့တဲ့ဆန္ဒကြောင့်လည်းရှင်ပြင်းမင်းကြီးလာပါတယ်ဆိုတာကိုကျင့်တော့ကောင်းပြီဒါကတော့ပါဘူးနဲ့ဒါကြမ်းမလားရလာပြန်တော့လေဖြစ်တယ်လို့ပြောမယ်ငုံတယ်လို့ပြောกว่าဒီခါတော့ဘယ်မှတိုက်မလဲမလာဘူးမလာပါဘူးဒီခါအောင်ရှိဘူးလားရှိပါတယ်ဒါဖြင့်ရရင်ကြောင့်လေရရဲ့ဆန္ဒကြောင့်လေရှင်းရှင်းမင်းရင်းလာတယ်မလားမလာပါဘူးကျင့်နံပါတ်ကရှားတဲ့ဆန္ဒကြောင့်ဟောရှင်းရှင်းမင်းရင်းလာပါဘူးကောင်းပြီရတဲ့ဆန္ဒကြောင့်ရှင်းရှင်းမင်းရင်းလာပါဘူးကောင်းပြီတဲ့ဒါဖြင့်နှစ်ခုရှိတာကဒီဆန္ဒငါမျိုးကိုဒကာဓမ္မတွေမနာဘူးသေးပါဘူးဘုရားမနာဘူးသေးဘူးနော်မနာဘူးသေးပါဘူးသေးသေးချေချေဒကာဓမ္မတွေမှတ်ပါသေးတယ်ပြောရရင်လည်းမလိုပါဘူးဘုရားရှင်ကရမကြီးကဟောလို့ဘုရားအကြောင်းပြောရအမှန်အဆက်ပါတယ်မှန်လည်းမှန်ပါတယ်ဒါကြတဲ့ဘုရားရဲ့ရတဲ့အခါကျတော့အာရုံဒကာဓမ္မတွေသုံးဆောင်စောက်တဲ့အလုံးမလုပ်ကြဘူးဘုရားသာသနာ့ကိုလှုပ်လှုပ်တဲ့အခါကျတော့ကောင်းမွန်သာသနာ့တဲ့အခါကျတော့ရှင်ဖြင့်ချစ်တဲ့ပုဂ္ဂိုလ်ကိုသတိမရဘူး။မောင်းတဲ့ပုဂ္ဂိုလ်ကျတော့ကြောင်တိုက်မစားကြဘူးလား။ဒါပြန်ဒီသာသနာ့ကိုသာလို့ဆိုလို့ရှိရင်လည်းသူရှိနေလို့ရှိရင်လည်းချစ်ချင်းမောင်းညံ့လာတယ်မဟုတ်လား။တပည့်ကျဘုရားတဲ့ဆန္ဒကြောင့်လည်းပါလာပါလိမ့်။ပြန်ပြောပါဦး။ရှင်ကြီးတဲ့ဆန္ဒကြောင့်လည်းပါလာတယ်။ရတဲ့ဆန္ဒကြောင့်သုံးဆောင်တဲ့ဌာနကြောင့်တခါသိသိတဲ့ကိုရတဲ့ပစ္စည်းကိုသိသိရတယ်သိသိတဲ့အခါကျတော့ရှစ်တဲ့ပုဂ္ဂိုလ်ကျတော့မင်းသိနေကွာမောင်းတဲ့ပုဂ္ဂိုလ်မမြင်စီနဲ့ဟဲ့မလားဘုရားဒီလိုလာတဲ့သိသိပြည်သာတော့သိသိတဲ့နေရာမှာလဲတရားဓမ္မတို့သိသိတဲ့လောဘကြောင့်လဲတဲ့ချက်ချင်းမင်းကြီးဖြစ်တဲ့သိကြီးတဲ့ဘဝကြောင့်ချက်ချင်းမင်းချင်းဖြစ်သေးတာပဲဆိုတော့သိကြကြဩော်ဒါဖြင့်ဒီဟာဒီပေါ်ရင်ပေါ်တိုင်းဥမာဥက္ကမောင်တို့ဖြစ်စေရဲ့ဉာဏ်တို့ဖြစ်စေတကားတက်တို့ဖြစ်စေဥပဒနာမရှိလို့ရှိရင်ခက်တော့မယ်ဒီဘက်ကမတော်ဘူးလားချက်ချင်းမင်းဘက်ကမတော်ဘူးချက်ချင်းမင်းကလည်းအဲ့ဒါမရှိရတာနားလို့ရှိရင်ရောဂါဥပါအံတွေကမမြားဘူးအဲ့တော့ကြောင့်ဒကာဓမ္မတို့ဒီဆန္ဒရဲ့ဒီကားလေဆိုရင်လောဘကြီးလို့မှတ်ချမ်းပါ။ဒါရင်ဥစ္စာကအခုဒီရှားတဲ့ဆန္ဒ၊ရတဲ့ဆန္ဒ၊သိသိတဲ့သုံးဆောင်တဲ့ဆန္ဒ၊သိသိတဲ့ဆန္ဒ၊စွန့်ကြဲတဲ့ဆန္ဒ၊စွန့်ကြဲတဲ့ဆန္ဒဆိုတော့ဥက္ကမောင်တို့မောင်ကိုတို့လူကြီးတွေကဒီလိုအောင်မလို့အောင်စွန့်ကြဲတာပဲအစွန့်ကြဲလို့လည်းဆန္ဒပဲဆိုပြီးဒါနကိုအောင်မလို့မယ်ပထမအောင်ရရအောင်နော်မှန်ပါဗျာဆယ်ကြီးဒါနမဟုတ်ပါဘူးကိုယ်ကပစ္စည်းလေးရရှိတာတော့လုံခြုံရေးဖြစ်နေပေးတယ်ဘာကြပစ္စည်းလေးရှိနေတော့ကိုယ်အကာအကွယ်အကြောင်းရှိအကူအညီပေးဖို့စွန့်ကြဲတာဝါရဆန္ဒဆရာကလည်းကိုယ်လုံခြုံရေးကိုဝါရဆန္ဒဆန္ဒသဘောပါကြကိုယ်လုံခြုံရေးကိုဘာရတဲ့ဆန္ဒဆိုတာကိုသဘောကျ။ဒါရတဲ့ဖြင့်ဒီဆန္ဒဒီဆန္ဒရှိနေလိုက်ဒီဆန္ဒတွေကလို့ဆိုလို့ရှိရင်ဖြင့်ဒီလိုပုဂ္ဂိုလ်ပဲပြိမဲ့မုန်းတဲ့ပုဂ္ဂိုလ်မဆက်ဆံမှုဆိုတာကိုမပါဘူးလို့ပါ။ဒါဖြင့်ဒီဆန္ဒ၅မျိုးကြောင့်ဒကာရမတွေဘာဖြစ်သလို။ရှင်ပ
ကဲအိဗယ်မျိုးမရဘူးလားရပါဘူးဒါဖြင့်ဒီငါးခုကိုလေရှားပြီးတဲ့လောဘလာလိုက်ခြင်းလည်းဖြစ်ဖြစ်ရှိပါရှားပြီးတဲ့လောဘလာလဲရတဲ့လောဘရတာရလို့ပါတဲ့လောဘလာရတယ်သဘောကျတယ်နော်ကဲဒါလည်းရတယ်သုံးဆောင်တဲ့လောဘလာရင်နော်သိပြီးတဲ့အချိန်လေးမှာဆုံးကျဲတဲ့အချိန်မှာအဲ့ဒီဖြစ်တဲ့ရှုလိုက်လို့ရှင်ပြန်ဒီလောဘနာမှုကဖြစ်တဲ့ဖြစ်ပြီးတကာကခင်ဗျားတို့ရှုတဲ့ဉာဏ်တွေကနောက်ကနေမှတ်မဖြစ်ဘူးလားဖြစ်ဒါဖြင့်ဒီမက်လက်သွားတယ်ဆိုတော့ဒီလောဘကနာမသေးဘူးလားသေးဒါဖြင့်တဏှာတည်တဲ့အခါကျတော့ဒကာဓမ္မတွေကစဉ်းစားတော့တဏှာနိရောဓဥပါဒနာနိရောဓဖြစ်ဘူးလားဥပါဒနာနိရောဓဘဝနိရောဓဓာတိနိရောဓဇာမရဏနိရောဓဆိုတော့ဘုရားမှာဒကာဓမ္မတွေသိတယ်တဲ့ဇာမရဏနိရောဓဆိုတော့နိဗ္ဗာန်ကိုခေါ်တာပဲဘုရားကျင်းလိုက်ကဒါဖြင့်ဆန္ဒဘယ်နှမျိုးရှိတယ်ဆိုတော့ယနေ့သိကြပါလားသိပါပါပြန်ပြောအောင်မယ်တစ်ခေါက်နိုင်ရတော့သိမယ်ရှားမီးတာလေဆန္ဒလောဘတယ်တပည့်ကြနော်ရှားမီးရတော့ရရတော့ဆန္ဒလောရရတာလည်းလောဘကနေဘူးလားရရတာသုံးဆောင်ပြန်တော့သာနာသိကြတာတော့သာနာတော့ဒါကဘာလို့ပြောင်းလဲတော့သာနာတော့ဒါဖြင့်ဒီလောဘတွေတန်လောဘကူကငါမျိုးပြရတယ်လို့ဒကာဓမ္မတွေနဲ့နဲ့နဲ့မှတ်ကြမှာလောဘကငါမျိုးပြရတယ်အဲ့ဒီငါမျိုးကိုတရားကညှ့လာတဲ့အတွက်နာဝိဒတွေလည်းဖြစ်တဲ့အတွက်ဒကာရဲဆရာရင်းတွေလည်းဖြစ်တဲ့အတွက်ဒကာဓမ္မတွေဒီဥစ္စာနေရာတိုင်းမှာလုံးလို့ပါသဘောပါဘယ်ကျင်းလို့ပါနေရာတိုင်းမှာလုံးလို့လို့ရှင်းဖြင့်ဒီလောဘထုတ်တော့ကြောင့်ဒီဘက်ကစိတ်ချမုန်းညို့စိတ်ချမုန်းရင်ထုတ်တော့ကြောင့်အိဒ္ဓမေတ္တရာအိဒ္ဓမေတ္တရာထုတ်တော့ကြောင့်မောသိစ္ဆပါအင်္ဂလေးတွေကိုသိပါဘူးဒါကဒီဘက်ကဒီလောဘထုတ်တော့ကြောင့်လေဒီဘက်ကဥပါဒံရောဥပါဒံထုတ်တဲ့ကြောင့်လေကံရောကံထုတ်တော့ကြောင့်လေဓာတိဓမ္မရဏဟုတ်တယ်ဓာတိဓမ္မရဏတွေထုတ်ရပါတော့ရရှင်းရကဲဒီနေ့ဒီရင်တော့ပါဦး Thank you.